အလုံးဝင်းမင်္ဂလာပါရှင်ဆ ्याम အတတ်မြောက်ရေးသားထားတဲ့လက်ရွေးစင်ဝိထုတူများတဲ့မှာဘဝရဲ့တကားတစ်ချက်ဆိုတဲ့ဝိထုတူလေးကိုဖတ်ပြပေးသွားပါမယ်ရှင်ကျမလာရင်ငယ်ပါဘဝရဲ့တကားတစ်ချက်အလိုဖျားကြီးအဲ့ဒါဟာအလောင်းပြင်ထားတဲ့ဂရင်တလုံးပါလားဟုတ်တာပေါ့တကူလုံးပန်းမွင့်နေဖုံးပြီးဇာဘဝခပ်ပါပါလွှဲအုပ်ထားတဲ့ရုပ်အလောင်းကိုအဝင်ဝခက်လန်းလန်းကနေဘသူဘဝဆိုတာကျမပြပြတတမမြင်ရဘူးအံ့ဩစရာပဲကျမတို့အိမ်မှာလူတွေစီကားနေလိုက်ပုံများကျမတခါမှအဲ့ဒီလိုဖြစ်ရမျိုးမတွေးခဲ့မိဘူးဒီကိစ္စအတွက်ကျမတို့မိသားစုတခါမှအစင်းနဲ့ဖြစ်မနေခဲ့တာကိုအပြစ်တစ်ခုလို့ယူဆရင်လေလုံးဝမှားတယ်လို့ဆိုမရပြန်ဘူးပေါ့မျက်စီရဲတဲပက်လိုက်တယ်လို့ပဲကျမမယုံနိုင်ဘူးကျမရဲ့အမေဟာနေရန်ကိုပြီးထိုင်နေရင်ရိုင်နေနေနဲ့တူတူညင်ညင်ပြောရင်မျက်ရည်တွေစီးကြနေတယ်ကျမအမေရဲ့ကိုမကြည့်ရပါဘူးဒါပေမဲ့ကျမကိုယ်တိုင်လည်းအံ့ဩထိတ်လန့်မှုနဲ့အတူအခန်းတကားဝမှာငိုင်နေပြီးရက်နေမိတယ်ပြီးတော့ကျမဘိုးတော်မြင့်ခွင်းတွေကိုလည်းရဲရဲလည်းမကြည့်ဝင်ပြန်ဘူးတေချာမှုတစ်စုံတစ်ခုအတွက်ကျမစိုးထိတ်တုန်လှုပ်နေတုံးပဲကျမကြောက်နေတယ်ကျမငိုနေမိသလားပြီးတော့အမေပြောတယ်လို့ပဲကျမမယုံကျင်ဘူးအဲ့ဒီမြင့်ခွင်းကိုရောင်စုံကော်စောတစ်ခုလိုအဝေးကိုဆွဲလွန့်ပစ်လိုက်လို့ရနိုင်မလားကျမပောက်ွယ်ပစ်လိုက်ရင်ကောင်းမလားဘာတွေဖြစ်ကုန်တာလဲဘာတွေဖြစ်ကုန်တာလဲပြောကြစမ်းပါဦးကဲကွာကဲကဲလေနဲ့အလင်းနှုံးနဲ့အတူအိမ်မော်ကိုပြေးတက်လာတဲ့ကျမမောင်အငယ်ကောင်ကပထမတော့အားလုံးကြက်တည်တည်ပြီးကြည်နေတယ်။နေရံတွေကိုတဝုံဝုံလက်သီးနဲ့ထိုးလိုက်တော့မှလူသုံးယောက်ကပြေးဆွဲပြီးဖက်တွေဖြောင်းပြနေကြတယ်။အဲ့ဒီတော့လေကလေးတယောက်လိုစိုက်ကြီးတငင်နဲ့ငိုနေရှာတယ်။အော်ဒီကလေးနဲ့သူ့ကိုဒီအလောင်းနဲ့ဝေးဝေးကိုဆွဲခေါ်သွားကြဖို့ကောင်းတယ်။ဟေးဒီကောင်ကိုခက်ဝေးဝေးခေါ်သွားစမ်းတော်ကြထက်တောင်းကြနေအောင်မဲကြည်စမ်းကျမမျက်လုံးတွေဝေဝါနေလိုက်တာကျမအဖေကိုမမြင်မိဘူးဂရင်ခေါင်းရင်းကထိုင်းနေတဲ့အဖေအတန်ကြားမှအဖေနဲ့ကျမအတွေ့ချင်းတူနေပါလားလို့တွေးမိရင်လိုက်ကနေဝမ်းသာသွားတယ်ဒါဆိုရင်ဂရင်မောင်ကရုပ်အလောင်းဟာကျမအဖေမဟုတ်တော့ဘူးပေါ့အဖေနဲ့အမေမဟုတ်တာဟာကျမဘဝအတွက်အရေးကြီးဆုံးစိတ်သက်သာမှုပေါ့ဒါဆိုရင်ဘသူဖြစ်မလဲရင်ကျမအိမ်ထဲမှာရှိနေတဲ့လူတွေကိုအများဆုံးရှာဖွေဖို့တတိယတော်တယ်ကျမရဲ့ညီမနဲ့မောင်ငယ်ဆုံးလည်းရှိနေကြပြီဒါဆိုငိမ့်ချမ်းကျမမောင်အလက်ကောင်ရောငိမ့်ချမ်းရောမောင်လေးရေဟောဟိုမှာငိမ့်ချမ်းတို့ပြန်လာပြီလူတရရဲ့အတန်ကြောင့်အိမ်မော်ကလူတွေအကြီးကလမ်းမရောက်သွားတယ်။ကျမလည်းသူတို့နဲ့ရောရောင်ပြီးလမ်းမဘက်ကိုမျှော်ကြည့်လိုက်တယ်။တော်ပါသေးရဲ့ငိမ့်ချမ်းနဲ့အတူသူ့တငယ်ချင်းတို့ရောက်ဟာပင်မနှွမ်းနေတဲ့တရံတွေနဲ့အိမ်မော်ကိုတက်လာကြတယ်။တရင်စာတိုက်လည်းရောက်ခဲ့တယ်။နိုင်ရင်အတွက်လည်းအခက်ခဲမရှိပါဘူး။ဆယ်ရနှစ်နေ့လည်နှစ်နာရီတကြိုဘူးအားလုံးပြင်ဆင်ခဲ့ပြီးတရင်စာနာရီကြော်ညာမနှက်ပြန်တပတ်ခါနှစ်ရက်ဆက်ပါမယ်ဟိုမှာမမလာနေပြီမမကိုတွားကြိုလိုက်ကြပါအောင်မမရေမမဒီမှာလာကြည့်စမ်းပါအောင်အိမ်ရှိမှာထိုးရက်လိုက်တဲ့အငါးကားတစ်စီးပေါ်ကတရောတော်ပါဆင်းလာတဲ့ជីကြီးနဲ့ဘမကူကျမမေမီကအရင်လမ်းမြင်နေជីကြီးဟာဘသူ့ကိုမှနှုတ်မဆက်ပဲဝိမကြီးပဲအလောင်းကြီးရှိရာကိုတန်တန်မမတ်ရှောက်သွားတယ်ဒီတော့မှကျမလည်းဂမန်းကရန်လူတွေကြားကနေကြော်လွှားပြီးជីကြီးဘေးကိုရောက်အောင်ကက်လိုက်သွားတယ်မေမေတို့ဖေဖေတို့မောင်နှမတွေထဲမှာជីကြီးဟာကျမအချစ်ဆုံးဖြစ်ရလေတမီးရဲ့တမီးလေးရဲ့ជីကြီးကိုနှုတ်မဆက်တော့ဘူးလားစင်းမကြိုတော့ဘူးလားတမီးရဲ့ဘဘကជីကြီးကိုအမေကြီးတတိထားကွာနည်းနည်းတတိထားကြမှာအောင်မင်းတရားတွေဒီလောက်ထိုင်နေတာတတိရှိမှာပေါ့လို့ဆိုပြီးဘေးကနေထိမ့်ပေးနေတယ်။ကျမလည်းအချားဘေးတစ်ဖက်ကနေជីကြီးရဲ့လက်မောင်းကိုလှမ်းဖက်လိုက်တယ်။ကျမជីကြီးကိုကင်လို့မမိတော့ပါလား။ជីကြီးဟာအယူတယောက်လို့နှုတ်ကဘလုံးမထွေးနဲ့တထွတ်ထွတ်ရွတ်ရင်အလောင်းသားကိုတိုးကတ်သွားပြီးညနာဘောကစားဘဝကိုဆွဲခွာလိုက်တယ်
ဖယားဖယားဇာဘဝအောက်ကထွက်ပေါ်လာတဲ့မျက်နာပိုင်ရှင်ဟာကျမကိုယ်တိုင်ပါပဲလားနယံတောင်းကနေဣကနဲ့ထွက်လာတဲ့ငိုရှိုက်တန်နဲ့အတူပျောက်ခွေကျသွားတဲ့အမိကိုလူတွေဝိုင်းပြီးရက်ခတ်နေတဲ့ကြားကကျမပြေးကပ်သွားတယ်အမေမငူပါနဲ့အမေရဲ့တမိရှိပါတယ်တမိဒီမာလေးအမေရဲ့ဟွန်းကျမကိုဘသူမှလည်းမတွေ့ကြပါလားကျမခေါ်နေတဲ့အတန်ကိုဘသူမှမကြားကြတော့ဘူးလားလူတွေကြားတဲ့ကနေမျက်နာပြက်ပဲထသွားတဲ့အိတ်ခန်းထဲမှာမျက်ရည်တွားတုံနေတာရောမြင်ကြရဲ့လားတနာလိုက်တာဖြစ်ဖြစ်ရဲ့တိတ်စိတ်ထိတစ်ခိုက်စရာကောင်းတာပဲအဲ့ဒီအချိန်မှာကျမကိုတိတ်ချစ်တဲ့ညီမလေးကဘာလုပ်နေတယ်ထင်တယ်လေကျမတို့ညီမရဲ့အခန်းတကားကိုကြက်ချပြီးကျမတစ်တာကိုမှွေနေတယ်ခဏနေတော့တစ်တာအောက်ဆုံးတောင်းကတယူတရထဲ့ပြီးဖွက်ထားတဲ့ကော်ဘူးတဲသေးလေးတွေကအသေးပုံဆွဲစီတဲသေးလေးကိုထွေသွားတယ်။ညီမလေးဟာသူတခါမှမမြင်ဘူးတဲ့အဲ့ဒီဆွဲသီးလေးကိုဘယ်ပြန်ညာပြန်အသေးချာကြည့်ပြီးတော့မှစက်ကူပပနဲ့ထုတ်သူ့အတွင်းကန်ရင်မုန်းကြတဲ့ကိုထဲ့ပြီးအပေါ်အင်ဂျီကိုပုံကြပန်းကြဖြစ်အောင်ပြန်ဆွဲဆက်နေတယ်။အိုးညီမလေးရဲ့ဖြစ်မှဖြစ်ရလေဘသူမြင်မှစိုးနေတာတော့ကွမမရဲ့ပစ္စည်းမှန်သမျှကညီမလေးနဲ့သက်ဆိုင်ပါတယ်အားလုံးယူဆမ်းပါဒါပေမဲ့အဲ့ဒါလေးတော့မမရဲ့အသက်တမျှမျက်နှာရတဲ့ပစ္စည်းကလေးပါတနေ့နေ့တော့ညီမလေးကိုထုတ်ပြတိုင်းမင်းဖို့လေစိတ်ကူးထားပြီးသားပါအဲ့ဒီအသေးလေးရဲ့ပိုင်ရှင်အစ်စ်ကမမတယောက်တည်းမဟုတ်ပါဘူးကွချစ်သူဆိုတဲ့လူတယောက်ပါမမကိုတိတ်ချလုံးရှာလို့သူ့ရဲ့အသေးနှလုံးတစုံကိုထုတ်ပေးထားတယ်ဆိုတော့မမရဲ့ချစ်သူပေါ့ဟုတ်တယ်သူ့စီမမတော့နှုတ်ဆက်ရအောင်မယ်တတိယအောင်လှုပ်ပေးတဲ့ညီမလေးကိုကျေးဇူးတင်ပါတယ်ချစ်သူရေကျမလာခဲ့ပြီဟွန်းအဲ့ဒါကျမချစ်သူလေလားမဖြစ်နိုင်ဘူးဒါဟာခုချက်ချင်းပြောင်းလဲသွားတဲ့အကြောင်းတရားတစ်ခုတော့ဘယ်နည်းနဲ့မှမဖြစ်နိုင်ဘူးလောကကြီးတွေကကျမထွက်ခါဖို့နိုင်ပိုင်းလောက်ပဲရှိသေးတာဟာတသက်လုံးအတွက်အချစ်ရဲ့ချစ်ဝူးသူပါလို့ကျမယုံစားယူသွစီမဲ့စကားလုံးတွေကိုတဖွာဖွာရွတ်ဆိုခဲ့ဘူးတဲ့သူ့ရဲ့နှကန်းအစုံဟာလှပချောမောတဲ့မိန်းကလေးတဦးရဲ့မျက်နှာပြင်အနှံ့ကိုဖိကက်နှမ်းဆိုင်ရင်လောကကြီးရဲ့အစွန်းတစ်ဖက်ကိုထွက်ခါဖို့ကြိုးစားနေတဲ့မြင်ကွင်းဟာကျမရဲ့လက်ပြကိုလန့်ဖြန့်ပြီးအဝေးကိုလွင့်စင်သွားစေတယ်ဒီလောက်ကြောက်စရာကောင်းတဲ့လူလို့သူ့ကိုကျမအခုမှတိရတာဟာဘာမှအကျိုးသက်ရောက်မှုမရှိတော့တယ်လို့သူ့ရဲ့ဂုဏ်သိက္ခာအတွက်လဲနည်းနည်းမှစိုးရိမ်စရာမလိုတော့တာကိုသူကျေနပ်နိုင်မှာပါကျမရဲ့ကံကျမဟာသူ့ကိုသူယုံကြည်မှုအတွက်လဲအထောက်အကူပြုသွားခဲ့တာကိုအော်တယ်လို့လို့ခေါ်တယ်လို့လို့ဝေဝဝတန်နေတဲ့အတူဝါကွမ်းတစလိုတရွေ့ရွေ့တရင်ရင်လွင့်ပါရင်ကျမတဖြည်းဖြည်းအိမ်ပြန်ရောက်လာခဲ့တယ်။အရက်သေးကလူငယ်အချို့ကကြီးမကျေပြန်တဲ့ရွက်ဖြင်ကြီးစားနဲ့အိမ်ရှိမှကနာဖြင်းထုတ်နေကြတယ်။စပွဲကုံတွေကလထိုင်ခင်းတွေနဲ့လူတွေလည်းခင်းလို့ခြေရင်းဘက်မှာခင်းပြီးသားစပွဲတစ်လုံးမှာထိုင်နေကြတာဟာကျမအရင်နီးဆုံးလောက်ဖို့ကင်ပတ်တငယ်ချင်းနေပဲတအံ့တော်နဲ့ဝမ်းနေနေကြတဲ့တငယ်ချင်းနေကြမှာကျမလုံးဝမျောလင့်မထားတဲ့တငယ်ချင်းတယောက်ကိုတွေ့လိုက်ရတယ်အဲ့ဒါဟာလွန်ခဲ့တဲ့6လကလေးကကျမနဲ့စကားမပြောကြတဲ့ကျမအယံမုန်းတီးနေတဲ့ကျမရဲ့တငယ်ချင်းခင်စောဝင်းပေါ်ဝမ်းနေစကားကိုအာရပါရရွှွှွှွင့်ဝေအောင်ပြောဆိုနေကြသူတွေကြားကကြောက်ရွံ့ကြီးလို့ငြိမ်နေပြီးနှကန်းကိုတင်းတင်းဆေးလို့မျက်ရည်တွေပေါက်ပေါက်ကျနေတဲ့သူ့ရဲ့ဘေးမှာတော့ကျမရဲ့အချစ်ဆုံးနဲ့အတွဲပြစ်ဆုံးကျမတငယ်ချင်းစန္နာပေါ့စန္နာကကျမရဲ့ကိုဘွားလောက်နီနီအရင်းနီးဆုံးတငယ်ချင်းပြပြလာသမျှလှုပ်ဖို့ကင်ဖတ်တွေကိုတော်တော်လက်လက်ဧကန်ကြိုဆိုရင်းစီစဉ်စရာရှိတာတွေစီစဉ်နေတယ်တော်သေးတာပေါ့ဆန္ဒရှိနေလို့နေပါအောင်ခင်ဆောင်ဝင်းကဘာလို့အဲ့လောက်ဖြစ်နေရတာတော့သူတိတ်ပြီးမနာလို့မရှုစိတ်နေတဲ့သူတယောက်ပဝန်းကျင်ကရောလောကကြီးအလေကပါအပြီးပိုင်းထွက်ခွာသွားလိုက်တာဟာသူ့အတွက်ဝမ်းသာစရာမဟုတ်ဘူးလား
Sos, ni elok di kan ram ni neli, ni malah cokan ni, ngaruh lewane rabo. Madu, ngadu telung siru ya mama hafu. Ngadu gu caji segau ni mide, erale ngadu gu cilun lama. Ngasi yang terdagu, terkau ma, lama cia kau lalu. Ngadu tua yang dah, tilai mama hafu sobi, ngadu gu segau ni lah. Ngadu ma tua bi, ngadu ngaji, ngaku mau tua bi cima ye. Sobi saya jadi dengan muka lain deh. Nengah leha, bapa mama hau dah lini, macam ini yang piang pun jauh, piang deh lain bo. Pira we, senyap kau ni ada deh lu. Coba lo ha, tu kamera, yang jauh ni apa ni ada cara. Di lo pih melu, berdua jodih malay. Saya kau barai semua, berdua gua cina ni ya umalay. Ngah sana gua lo piang barai no, sana no. Tu ngah gua ni lah cuma lalu, ngah sana gua piang. Tu ti malay sobi piang apa, tapi me. Tu, ngah boleh ke mau tua re, senale, tu ni aku sisa bebara re, sosok ka, kain aku cilu bagai, tu ne, tapi macam bawa ne lupa bare, kain aku ka, kau malu mari ha, eri sekarang aku pelai ta, senama hou ye lah, sosok ka, cuma ye, tengah tu cium muka, ni re, mana lupa ni re tu, cuma aku, tapi dia yang lupa bawa ta bi, cuma aku ya ma. Kang jauh ni dah dulu sura sekarui ha, sena sih ga cuma ni jangan jah sekarui ba, kuma belum sih kau nale, saya makan lagi dah susu ye, ngah dekai mati ke raba, senjen dong dia mege le, ngah tu, ni lo dengai jenji yau ye muda ne, muda na guru, wenem ni raba ne kue, ni dah ngah gu kulu ba, ngah tau me mare, hey kuma kula ne bi, tu kuma dia ne dure, tenar ba le hey. Jemaah jangan mudi le, tengah jenis cuaca, tiang ni tiang, jenah jenis cilu macam ngom bi, tidur dari ni, kau nak jauh dari ni, awen wahku langsing ni jalan. Jemaah tugu ni mungkin, tiap-tiap tangan, cecah langlang ni, dah dah dji, oh he handa lagi. Mungkin ni, mungkin ni, adi luka mungkin ni, adi luka kiri mati dah lu, tersam siya tu, siapa jemaah pita le tu. Adi lulu kami hafu, cuma ia tanuihai lejang wa ma be, jauzong nyuwin kau ne, tugaro nyongai dengan thane, emo gulan tapi kalian siapa utelani le, malane so, tisabau, cuma senari mepiro bala, cuma ye yokanaga ra, cuma ye senagu malayo naido bala, sepi ayo zone be, cuma emo kani. छुटी आ जाए प्यासें लागे रे ढाहना सोले पिनाई मलारो मती हु तभी मैं जमा सगाड़ खूखू ब्योचे ने भाजाऊ में पिपे तकून तली बो जमा सगा जमा अतंगु त्याव्याव जाजे जने मिंगुएं ब्योगुएं जागुएं में यारे बावा आते ही बेहा बलाव निम्मू प्यासों ने सुरा लिगुटा साना पिनाई ने दू � Elu suri nama hau dewu, cuma saya lima, hu awi awi ma tiaw tiaw si lima cuma ihe, cuma api lagi dua ciro, piu kui ni le sebab ni ne adu, job ni biasa cerita kuku, lima no cuma ada dua le, pondan ayaro cuma te, ada dosa lau cime tiara, mema uu tiaw bo, cuma ga. Tu ne, belajar sih ne aw, biar doa bi tu kau lay de. Apa, baru, he, cuma kau dah ngutu jari, wan dah lay da, dah cuma tu, pertama zoom sekarang biar bobe. Tu ni lom ni ka, sih ni berme, tu le dah ni ka, macam ni berme, cuma kalau time mati, wan dah ni sebe. Apa, di dekaro tu matu labu, cuma soyan tengen doa biar ne. Apa, cuma kau ni la caya lain. พ่อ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 พี่ลูกขนาดขนาดคอนี่ละเลยจะมาสกับพี่จริงหรือเปล่าพ่อเย่จะมาลีสกับมาพี่ยาละจ้าลาบีจะมาพี่ยาละดูกูไปดูมามาจ้าจ้ามูจะมาเสนากูเลยไปดูมาตีมามาพี่จ้ามูจะมาไม่ได้พูพ่อเย่จะมาไอ้ลูกจ้าจริงเนี่ยมาเจ้าเด้ไปเล่าจ้าได้รู้เลยจ้าลาบีพ่อเย่จะนี่ลงไหมงากันี่อันตรายสิเนี่ยบีจะมาพ่อเนี่ยดูเนี่ยบีอะไรสิเนาะมาพี่พู
တပြောဆိုဆိုနဲ့အဖွားဟာကျမကိုထားပြီးခက်တုတ်တုတ်ထွက်သွားတယ်။နေပါအောင်အဖွားရဲ့ကျမကိုစောက်မအောင်ကျမလည်းလိုက်ခဲ့ပါရစေ။ကျမအပြေးလွှာလိုက်ခုံမိတယ်။ကျမဘလောက်ပြေးလိုက်လိုက်သူ့ကိုမမိဘူး။ကျမသာမောဟိုက်လာတဲ့သူကဟိုးခက်ဝေးဝေးကအစိမ်ကောင်းကောင်းနဲ့တွန်းနေစေပဲ။ကြတော့ကျမမုန်းချက်ပြီးဆက်ဆောက်လို့မရတော့ဘူးနေုံမှာနေရမှာခြေစုံရပ်ပြီးရှိသမျှခွန်အားနဲ့ဖြစ်နစ်ပြီးអော်လိုက်တယ်အဖွားကျမကိုစောက်မအောင်အဖွားအိုကအဝေးကနေစိတ်မချေတဲ့ပုံစံနဲ့ခန့်ခန့်ကောက်လှမ်းကြော်တယ်ဟေးကိုလန်းကိုသွားဘယ်သွားရမှာလဲအဖွားရဲ့ကျမဘယ်သွားရမှာလဲတန်တရာတဲကိုပြောပြောဆိုဆိုနဲ့အဖွားအိုဟာဟိုးအဝေးစီကိုတွေ့တိုးဝင်ကပြောက်ကယ်သွားတယ်တယောက်ထဲဇန်နေခဲ့တဲ့ကျမဟာခြေလန်းကိုဘယ်ကဆရွှေရမှန်းမသိအောင်တုံလှုပ်ခြောက်ခြားလာတယ်ကျမကြောက်လိုက်တာလူပြန်ဖြစ်ရမှာကိုကျေးဇူးတင်ပါတယ်ရှင်